လက်ရှိဆိုအနေနဲ့တိုင်းပြည်ရဲ့ပြဿနာတွေဖြေရှင်းတဲ့အခါပုဂ္ဂိုလ်ရေးကိုမကြည့်ပဲမူဝါဒအရလှုပ်ဆောင်နေရလို့နိုင်ငံတော်တိုင်းပြည်ကပုဂ္ဂိုလ်ကပြောကြားလိုက်ပါတယ်။လက်ရှိကစကိုင်းတိုင်းဒေသကြီးမော်ဝါမြို့မြို့တော်ခမ်းမမှာကျင်းပပြုလုပ်တဲ့လူလူတွေ့ဆုံပွဲမှာကောလင်းဒေသခံတူကနေရာကိစ္စနဲ့ပတ်သက်ပြီးမေးမြန်းချက်ပေါ်ပြန်လည်ဖြေကြားရမှာထည့်သွင်းပြောကြားလိုက်တာပါ။ဒီနေ့တွေ့ဆုံပွဲမှာကြိုတင်မေးခွန်းမေးမြန်းတာတွေကိုတက်ဆိုင်ရာဝန်ကြီးတွေကပြန်လည်ဖြေကြားတာတွေဒေသခံတွေရဲ့မေးမြန်းချက်တွေကိုအတိုင်းအတာပြုလုပ်နေတက်ဆိုင်ရာဝန်ကြီးကပြန်လည်ဖြေကြားတာတွေရှိလို့ခဲ့ပါတယ်။ကြိုတင်မေးခွန်းမေးမြန်းချက်တွေမှာပါတဲ့မေးခွန်းတွေဟာမေးပြလို့တဲ့မေးခွန်းတွေဖြစ်တယ်လို့လည်းနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ကပြောကြားခဲ့ပါသေးတယ်။လူလူတွေ့ဆုံပွဲကိုဝင်ခွင့်မရတဲ့သူတွေအတွက်ခမ်းမအပြည့်အစုံမှာပြုကြတာနဲ့ပြသထားပါရဲ့ခမ်းမအရှိပါတော့လက်ဘောင်းတော်ဒေတာကန်နေတဲ့မောင်ကျောင်းသားတမကလေးကအတန်းငယ်ပုဂ္ဂိုလ်နဲ့တွေ့ဆုံခွင့်ရဖို့ဆန္ဒပြတောင်းဆိုတာတွေပြုလုပ်ခဲ့ပြီးတခိုင်းတဲ့ဒေတာရဲ့ဝင်ကြီးကိုဖြုတ်ချပေးဖို့အတွက်ဆန္ဒထုတ်ပေါ်တာတွေလည်းရှိပါတယ်နိုင်ငံတော်တမကပုဂ္ဂိုလ်တော်ဆန်းစုကြည်အနေနဲ့2020ခုနှစ်ပိုင်းမောင်မျိုးကိုဒုတိယကြိမ်ပြန်လည်ရရှိရဖြစ်တယ်လို့သိရပါတယ်ကျွန်တော်ဒီနေ့တော့ပုံနေပါ